ုဆက်ပြီးတော့ထူးခြားဆန်းများသတင်းများအစီအစဉ်ကိုတင်ဆက်ပေးပါဦးမယ်ရှင်။အမေရိကန်ပြည်ထောင်စုနယူးယောက်မြို့ကစာအင်ဂျင်တစ်ခုမှာကလေးစီချာယာတွေ၊ဒိုင်နိုဆောအရုပ်တွေ၊လစ်ဘတီရုပ်တူချင်းနဲ့အာကာသကျဲသားရရုပ်ပုံအမျိုးမျိုးကိုရွှေဖယုံသီးတွေနဲ့ရုပ်လုံးပေါ်ပြသထားပါတယ်။အမေရိကန်ပြည်ထောင်စုဗာဂျီးနီးယားပြည်နယ်ရစ်ချမွန်တက္ကသိုလ်ကသိပ္ပံပညာရှင်တွေဟာကျော့ကလေးတွေကိုအရုပ်ကားလေးတွေမောင်းပြီးတော့အစာယူတတ်အောင်လေ့ကျင့်ပေးခဲ့ပါတယ်။ဒီလိုကမ္ဘာဒေသအနှံ့ကထူးထူးခြားခြားသတင်းတွေကိုကိုငင်းချမ်းနဲ့မခင်ဖြူတွေတို့ကပြောပြထားပါတယ်။အမေရိကန်ပြည်ထောင်စုနယူးယောက်မြို့ကဗန်ကောလန်စိန်ကြီးထဲမှာဂျက်အိုလန်တန်ပုံစံရွှေဖယုံသီး5000ကျော်ကိုအယုတ်မျိုးမျိုးထုလုပ်လှဆင်ထားပါတယ်။ရွှေဖယုံသီးတွေနဲ့ကလေးစီးတဲ့ချားရဟတ်တွေ၊ဒိုင်နိုဆောအယုတ်တွေ၊လစ်ဘတီရုပ်ထုကြီးနဲ့ဂျိုးနဲ့ကျဲတာရပုံတွေကိုဖန်တီးပြသထားတာပါ။The Great Jacqueline and Blaze has become one of the largest ဒီပြဝဲကိုအဲ့တယ်ပေါင်း38000လောက်လာရောက်မယ်လို့ခန့်မှန်းထားပါတယ်။အဲ့ဒါတွေအပြင်အမေရိကန်နာမည်ကြီးတရဲဝတ္ထု Sleepy Hollow တဲကခေါင်းပြက်မြင်းစီးတရဲတရားကိုလည်းဖန်တီးထားပြီးအသေးစိတ်ရွှေဖြုံသီးတွေစီရင်ချေတာထားပါတယ်။အဲ့ဒီနေရာကိုဖျက်သွားတာနဲ့ခေါင်းပြက်မြင်းစီးတရဲကနောက်ကလိုက်နေမလားဆိုတဲ့ခန်းစားချက်မျိုးဖြစ်ပေါ်စေမယ်လို့ဒီပွဲကိုစီစဉ်သူတို့ကပြောပါတယ်။ဒီပွဲကိုတော့နိုဝင်ဘာလ30ရက်နေ့အထိပြသထားမှာပါရှင်။ American ပြည်အောင်စု Virginia ပြည်နယ် Richmond တက္ကသိုလ်ကသိပ္ပံပညာရှင်တွေဟာကျွက်ကလေးတွေကိုကားမောင်းပြီးအစားအစာလေးတွေယူတက်အောင်လေ့ကျင့်ပေးနိုင်ခဲ့ပါတယ်။ဒီသူဒေသနာကရှာဖွေတွေ့ရှိခဲ့တာကတော့ကျွက်တွေရဲ့အုံနောက်ဟာအရင်ကထင်ထားတာထက်ပိုပြီးအလုတ်လုံနိုင်တယ်ဆိုတာပဲဖြစ်ပါတယ်။ Plastic ပုံးလေးတွေကနေကားအသေးလေးတွေဖန်တီးခဲ့ပြီးကျွက်ကလေးတွေရဲ့လက်သေးနဲ့ထိမ့်ချုံနိုင်မဲ့တန်ချောင်းသုံးခုကိုကတ်စတီယာဟန်ဘိန်းဖြစ်ဖန်တီးခဲ့တာပါကျွက်ထီး7ကောင်ကျွက်မ6ကောင်ကိုကားနဲ့အစာယူဖို့လေ့ကျင့်ပေးနိုင်ခဲ့တာပါသူတို့ရဲ့အစာတွေကမနက်စာအဖြစ်စားလို့ရှိတဲ့ cereal fruit milk ကလေးတွေဖြစ်ပြီးတော့သူတို့ကားမောင်းနိုင်တဲ့အရေးချင်းကိုစမ်းသပ်ဖို့အစာယူရတဲ့အကွာအဝေးကိုတဖြည်းဖြည်းတိုးချဲ့ပေးခဲ့တာပါဒီသူဒေသနာကနေနောက်ထပ်နားလည်နိုင်တာကတော့ဒလိတ်ဆန်တွေဟာအတက်ပညာအသေးတစ်ခုကိုသင်ယူနိုင်တယ်ဆိုတာပဲဖြစ်ပါတယ်ခင်ဗျာ။ထိုင်းနိုင်ငံမှာအကြီးဆုံးလို့ပြောနိုင်တဲ့6ကီလိုဂရမ်အလေးချိန်ရှိတဲ့ဘာဂါကြီး9မိနစ်တွင်ကိုအောင်စားနိုင်တဲ့သူကိုဗတ်တတောင်းဆူချမဲ့အစားစိန်ခေါ်ပွဲတစ်ခုကျင်းပနေပါတယ်။ကယ်လိုရီ1000နီးပါးရှိမယ်လို့ခန့်မှန်းတွက်ချက်ထားတဲ့ဒီဘာဂါကြီးမှာ cheese တွေ၊ကြက်သွန်ကျော်တွေ၊ဘေးကွန်ဝတ်စနေ6တွေနဲ့မီယိုနီစ်အများကြီးပါဝင်ပြီးအလေးချိန်73ပေါင်ကျော်ရှိပါတယ်။ဘာကောင်းမျိုးက Christie's and Burger ဆိုင်ကအခုလိုဘာဂါကြီးကိုတင်ဆက်ပြီးစိန်ခေါ်နေတာပါ။9မိနစ်အတွင်းကိုအောင်စားရမှာဖြစ်တာကြောင့်စဘိုးမိနစ်စေဖို့ပန်ရှင်ဖြစ်သူ Kum Dutch Kum Suwan ကစိုးရင်တကြီးသတိပေးနေပါတယ်။6ကီလိုဘာဂါလို့နာမည်ပေးထားတဲ့ဒီဘာဂါကြီးကိုအမဲသားနဲ့လှုပ်ထားရင်ဘတ်2500အမေရိကန်ဒေါ်လာနဲ့ဆိုရင်တော့82ဒေါ်လာကျော်ပေးရပြီးဝက်သားနဲ့လှုပ်ထားတဲ့ဘာဂါအတွက်ကတော့ဘတ် 3500ဒေါ်လာနဲ့ဆိုရင်115ဒေါ်လာကျော်ပေးရမှာဖြစ်ပါတယ်ရှင်